ကျောင်းပေါ်မှာကျင်းတန်နေနော်ငေါင်းကနေပြေပြေပုံပြပါလေကျင်းတန်များဒီမှာဝိုင်းပြီးလူကြီးတွေလာဖို့ဖြစ်ပါလေဒါကြောင့်မလို့ကျင်းတန်တွေတခြားနေရာကနေချစ်ချူအားပေးဖို့အတွက်နော်အကျင့်ကိုင်းတဲ့ကျင်းတန်များဘူးကိုင်းနေတဲ့ကျင်းတန်များဟာမိမိတို့လွတ်လပ်တဲ့နေရာမှာဖြစ်နေဖို့အတွက်ဒါလေးပဲဒီနေရာခံပါလေ Let's go.